မင်္ဂလာပါဒီနေ့စနေစကားဝိုင်းမှာတော့ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့လက်ဗရန်တောင်ပြည်သူညီလာခံစတင်ဆိုတဲ့ခေါင်းစဉ်ကိုကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်เนาะကျွန်တော်ဒီတရင်ကစကိုင်းတိုင်းမုံရွာခရိုင်စားလင်းကြီးမြို့နယ်စေတဲကျူးရွာမှာပြီးခဲ့တဲ့ကြာသပတေးနေ့တောက်ကြနေမှာဒီပြည်သူညီလာခံစတင်ရတယ်เนาะဒီလက်ဗရန်တောင်အရေးကိစ္စလည်းကျွန်တော်တို့ဒါကြားနေတာလာနေချီရှိနေပြီအဲပြီးခဲ့တဲ့ဟိုဘာနှစ်ပတ်သုံးပတ်လောက်ကပဲသမ္မတကြီးဦးသိန်းစိန်ဒီလာတဲ့အချိန်မှာဒီကိစ္စကိုလည်းသူပြောသွားတာရှိတယ်เนาะအဲ့တော့ပြီးခဲ့တဲ့ဒီကြာသာပေးနဲ့တောက်ကြနေညီလာခံနေပြီးတော့တခါအချက်26ချက်ပါတဲ့ဒီဆုံးဖြတ်ချက်တွေလည်းထွက်လာတယ်เนาะထူးခြားတာအဲ့ဒီညီလာခံမှာအဖွဲ့အစည်း40ကျော်ပါဝင်နေပြီးတော့လဲမြေအသိခံထားတဲ့ကြီးရွာ26ရွာရွာကဒေသက2000ကျော်ပါဝင်နေနော်အဲ့တော့ဒီဖြစ်တဲ့ပြဿနာကလည်းအဲ့ဒီဒေတာမှာနော်ဥပိုင်ကုမ္ပဏီနဲ့ဝမ်ပေါင်းတရုတ်ကုမ္ပဏီအကြားကနေပြီးတော့ဒီနေမှာနေမိပါရှိတဲ့နေရာတွေကိုချင်းနီစင်မန်ဂိမ်းတွေရွာတွေကိုဖယ်ရှားတယ်ပြောင်းရွှေ့ရတယ်အဲ့ဒီကနေပြဿနာတွေဆလာတာပေါ့နော်ဒါနတ်အဖတ်လက်ထက်ထက်ကနေဖြစ်လာတာပေါ့နော်ဒီနေမှာတောက်ပောက်ကွဲမှုအတိုင်းအတာတစ်ခုဖြစ်လာတယ်ပေါ့အဲ့တော့ကိုကိုဦးရေကိုကိုဦးဒီကိစ္စကိုလို့တုံ့တက်တယ်ဒီစင်မန်ဂိမ်းကြီးကအရင်ဒီစစ်ဆိုးရလက်ထက်ပေါ့နော်ဒီမိုကရေစီဆိုးရမှာပြောင်းရင်ကလေးကသူတို့ချထားတဲ့စင်မန်ဂိမ်းကြီးဆက်ဖြစ်တယ်ပေါ့လေအဲ့တော့ဘာပြောရမလဲဆိုတော့အရင်အစွဲလက်ထက်ကငိုကလေးကသူတို့အာနာရှင်ရဲ့လှုပ်ဟန်တိုင်းစင်မိုင်ကိန်းကိုလူတို့ကိုသူတို့ကလုံးဝလူတို့သဘောထားကိုလုံးဝမယူဘဲနဲ့စင်မိုင်ကိန်းကိုစတင်ခဲ့တယ်။လူတို့ကိုသူတို့ဖြစ်တဲ့နည်းနဲ့သူတို့ကနှင်းနှင်းသွားမှဆိုရင်ဒီစင်မိုင်ကိန်းလှုပ်လိုက်ရတယ်ဆိုပြီးဆိုတော့သူတို့ကလှုပ်ခဲ့တယ်။ဖြစ်ကျင်တော့လောလောဆယ်ဒီစင်မိုင်ကိန်းမပြီးသေးဘူး။ဒီမိုကရေစီအစွဲလို့သူတို့ပြောထားတဲ့အစွဲလက်ထက်ရောက်လာတာကြတော့ဒီအပေါ်မှာလူတို့တွေကအများကြီးဒီအစွဲအပေါ်မှာစမ်းသပ်တဲ့အပိုင်းတွေပေါ်လာလိမ့်မယ်။ဘာဖြစ်လို့ဆိုတော့လူတို့ကတကယ်ဒီမျိုးဆိုတာဟုတ်မဟုတ်ဆိုတာကဒီနေရာမှာတို့ကတက်တက်ပြဖို့အတွက်ကိုဒါအစိုးရတို့တောင်းဆိုတော့မယ်နော်အဲ့ဒါဘာဖြစ်လဲဆိုတော့ဒီလက်ပါနာကိစ္စမှာလူတို့ကနင့်နာမှုအများကြီးရှိတယ်အစိုးရကလူတို့ရဲ့နင့်နာမှုတွေကိုဟိုအကာအကွယ်မပေးဘဲနဲ့နော်လူတို့စီကတို့အရင်တိုင်းတို့ကဖိနှိပ်ခြင်းနဲ့ဖိနှိပ်မယ်တို့ကပေးတိတိထက်ပတ်တဲ့တံဖို့မပေးဘဲနဲ့လူတို့စာရအောင်ယူပြီးစမန်ကင်းကိုတို့အကျိုးများတွေကိုလှုပ်တော့မယ်ဒီအာဓမ္မပေါ့ဒီအာဓမ္မပေါ့အဓိကဒီနိုင်ငံရာကုမ္ပဏီနဲ့တို့အကျိုးများတွေကိုကြည့်ပြီးတော့လူတို့အကျိုးစီးပွားအတွက်ကိုမကြည့်ပဲလုပ်လို့သူဖြစ်လာတာအဲ့တော့ကျွန်တော်ပြောချင်တာကဒီနေ့ဒီချိန်မှာလွှတ်တော်ပေါ်လာပြီအမေရိကန်နိုင်ငံမှာဆိုရင်နိုင်ငံနဲ့ပတ်သက်တဲ့နိုင်ငံတကာလုံးနဲ့ပတ်သက်တဲ့ကိစ္စပေါ်လာမယ်ဆိုရင်အစိုးရကသူတို့ဒီကွန်ဂရက်မှာသူတို့ကကော်မရှင်လေးဖွဲ့ပြီးတော့လုပ်တာကျွန်တော်မြင်မှုတယ်လေလောဆယ်လူတို့ကတော့ဦးသိန်းစိန်အစိုးရကတိုင်တယ်ပြီးတော့တောင်းဆိုစပမဲ့ဒီအစိုးရအနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကော်မရှင်ဖွဲ့ပြီးစစ်ဆေးတာလို့လုပ်တာတို့ကွင်းဆင်းတာတို့လူတို့ရဲ့ကိစ္စကိုလုပ်တာကျွန်တော်လုံးဝမတွေ့ဘူးဒါလုံးဝသဘာမကျတဲ့ကိစ္စဒါဒီနေ့ကျွန်တော်မြင်တယ်ဟုတ်ပြီကဲကိုမြဆိုးဘယ်လိုမြင်လဲဗျာတင်းနီတောင်စီမံကိန်းနဲ့ပတ်သက်ပြီးတော့ပေါ့ဒါအခုလက်ရှိပြီးခဲ့တဲ့အာနာရှင်အစိုးရနဲ့တင်းအစိုးရကြားမှာကျိုးသာလုပ်ခဲ့တဲ့စီမံကိန်းတစ်ခုဝမ်ပါပေါ့နော်လုပ်ခဲ့တဲ့ဟိုစီမံကိန်းတစ်ခုပေါ့ဗျာဒီစီမံကိန်းတစ်ခုရဲ့အဓိကအားနည်းချက်ပေါ့ဆကတဲ့ဟိုအားနည်းချက်တစ်ခုကခုနကကိုကိုဦးထောက်ပြသလိုကျွန်တော်တို့မှာ assessment team ဆိုရဲခုနပြောရတဲ့လေလာစမ်းစစ်ချက်ပေါ့ဗျာဟလာပြည်သူလူထုအတွက်ဒေသခံပြည်သူလူထုအတွက်ဘယ်လောက်ဒီစီမံကိန်းကအကျိုးသက်ရောက်မှုရှိမလဲဒီဒေသခံလူတွေဘယ်လိုအကျိုးခံစားရမလဲဆိုတဲ့ဥစ္စာမျိုးတွေနောက်ပြီးတော့ခုနပြောလို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဥစ္စာပျက်စီးမှုတွေဘယ်လောက်ရှိမလဲဟလာဆိုတော့ဒီလိုမျိုးပေါ့အချက်လက်ဒီဥစ္စာတွေကိုခုနပြောလို့လေလာစတန်ကောက်ခံခြင်းမရှိဘဲနဲ့အာနာရှင်လက်ထက်တော်မှာဖြစ်သွားတာပေါ့ဗျာကိုမြတ်ဆိုးပြောတဲ့အထက်မှာဟောကိုကိုဦးပြောတဲ့အထက်မှာဟောကျွန်တော်တို့ဘာကိုတွေ့ရလဲဆိုတော့ဒီစီမံကိန်းပေါ့နော်ဒီချင်းဒီစီမံကိန်းမစခင်မှာဆိုတော့ကွင်းစင်းလေးလာမှုတွေလိုရမယ်ဆိုးချိုးတွေဖြစ်လာမယ်ဆိုးချိုးကောင်းချိုးနော်ဆိုးချိုးနဲ့ကောင်းချိုးချိန်ပြီးတော့เนาะဒါလုံးသိအိမ်မလုံးသိအိမ်ဆုံးဖြတ်ရမယ်เนาะများသောအားဖြင့်ဆက်အာနာရှင်ဆက်ဆက်မှာသူတို့ရဲ့အာနာဇက်ကိုသူတို့ကသုံးပြီးတော့ပြည်သူတွေအကျိုးဆေးဘောက်တိတ်မကြည့်ပဲနဲ့เนาะသူတို့တစ်ဖက်သက်ဆုံးဖြတ်လေးရှိတယ်အဲ့တော့ပြည်သူတွေကမချိန်ထားလာရင်လည်းသူတို့ကဖိနှိပ်ဖမ်းမယ်စီမယ်ထောင်ချမယ်သူတို့ရဲဆက်နှိမ့်နေနေချေဒါတော့150သူတို့လှုပ်လာတာဒီနေ့မှာသူတို့ကိုယ်တိုင်ကပဲလွတ်တော်အစိုးရဆိုပြီးတော့ဟာလားလွတ်တော်တွေဖွဲ့ပြီးတော့ဟာလားဒီမိုကရေစီအသွင်ပြောင်းတဲ့အစိုးရဆိုပြီးဖွဲ့လာတဲ့အချိန်မှာပြည်သူတွေကခံစားနေရတဲ့ဟာတွေကမအောင်မီးနိုင်တော့ဘူးเนาะဆိုတော့ကျွန်တော်နောက်တစ်ချက်ကျွန်တော်ပြောချင်တာဒီဆန္ဒပြပွဲမှာဓာတ်ပုံတွေကျွန်တော်တို့ဗီဒီယိုတွေကြည့်ရတယ်เนาะအဲ့မှာတာမန်လေသမားပြည်သူတွေပါလာတယ်ခါတိုင်းကျွန်တော်တို့ကျောင်းသားလက်ထက်ကရောအရေးတော်ပုံလက်ထက်တွေ88အရေးတော်ပုံလက်ထက်ကရောအများသောဖြင့်မြို့နေလူတန်းစားတွေအဲ့ဒါမြို့နေကျောင်းသားတွေအလုပ်သမားတွေပြည်သူတွေပါတယ်ပြီးတော့မှနေဘဲကိုပြတ်သွားတယ်เนาะကြီးရွာတွေဘဲပါပြတ်သွားပြီမဲ့
ဒီလောက်ကြီးမသိတာဘူးအခုဒီတပွဲမှာထူးထူးခြားခြားเนาะအခြေခံပြည်သူတွေတောင်းသူလေသမားတွေကိုယ်တိုင်ပါလာတယ်ဆိုတော့အဲ့ဒါကိုဘယ်လိုများတုံ့တက်တယ်ကိုကိုကျွန်တော်တို့ဟိုအရင်ကတည်းကကျွန်တော်တို့ပြောခဲ့တာရှိပါတယ်ပြီးပြောင်းလဲရုပ်တည်းဆိုရင်သူအခြေခံအဆလုံးအောင်ခက်တာကလောလောဆယ်ဦးသိန်းစိန်ဆိုတာနဲ့လောလောဆယ်ကျွန်တော်ဒီပုံစံတိုက်ခိုက်တဲ့လုပ်တဲ့ပြောင်းလဲဆိုတာကအပေါ်ရန်
ဒီကိစ္စကလူတွေဘဝရဲ့အစ်တန်တိုးတက်မှုကိုတော့ပြောင်းလဲမှုပြောင်းတော့လောက်ရမှာစီမံကိန်းချပြီးလောက်ရမှာအခုကဒါထိတိုက်တွေ့တာပဲပြီးတော့ပြောင်းလဲရဲ့မအောင်မြင်တဲ့လမ်းစာကိုဒါပြနေတာကျွန်တော်တို့ချက်ကဒီကိစ္စကဒီလောလောဆယ်ဒီဥဒေသဆိုရတို့ကတို့ကဒီစစ်ပွဲရေးကိုပွေ့ခြင်းနဲ့ပွေ့ခြင်းနဲ့ခါကြတော့ဒီကိစ္စရပေးတာမဲ့ဒီကိစ္စအောင်မြင်အောင်မြင်အောင်ဖြေရှင်းနိုင်မှုစဉ်န
င်ဒါတို့ရဲ့အရင်ကြီးတွေကအများကြီးတော့အလားလားမကောင်းတာတို့တက်မိမှာပဲဒါအဲ့တော့ဒီကိစ္စကတို့အလေးနဲ့ထားပြီးတို့ဒါဖြေရှင်းရမယ်လာလွှတ်တော်နေတဲ့ကလည်းခုနပြောသလိုပေါ့အစွားဖိုက်လွှတ်တော်မှာဒီလိုမျိုးထိုင်နေလို့မရဘူးဗျာဒီကိစ္စကတို့ဘလို့အောင်မြောင်ဖြေရှင်းနိုင်မလဲဒါတို့ကိုယ်တိုင်ကွင်းစင်းပြီးလောက်ရတော့မှာဒါဆိုတော့ကျွန်တော်နောက်တစ်ချက်ကျွန်တော်ပြောချင်တာဒီဆန္ဒပြပွဲမှာဓာတ်ပုံတွေကျွန်တော်တို့ဗီဒီယိုတွေကြည့်ရတယ်เนาะအဲ့မှာတာမန်လေသမားပြည်သူတွေပါလာတယ်ခါတိုင်းကျွန်တော်တို့ကြောင်သားလက်ထက်ကရောအရေးတော်ပုံလက်ထက်တွေ88အရေးတော်ပုံလက်ထက်ကရောအများသောဖြင့်မြို့နေလူတန်းစားတွေအဲ့ဒါမြို့နေကြောင်သားတွေအလုပ်သမားတွေပြည်သူတွေပါတယ်ပြီးတော့မှနေဘဲကိုပြတ်သွားတယ်เนาะကြီးရွာတွေဘဲပါပြတ်သွားပြီမဲ့ဒီလောက်ကြီးမသိတာအခုဒီတပွဲမှာထူးထူးခြားခြားเนาะအခြေခံပြည်သူတွေတောင်သူလေသမားတွေကိုတိုင်းပါလာတယ်အဲ့တော့ဘယ်လိုဘယ်လိုများတုံးတက်တယ်ကိုကိုကျွန်တော်တို့ဟုတ်အရင်ကတည်းကကျွန်တော်တို့ပြောခဲ့တာရှိပါတယ်ပြည်ပြန်ပြောင်းလဲရလုပ်တယ်ဆိုရင်သူအခြေခံအစလုပ်ရမယ်ခက်တာကလောလောဆယ်ဦးသိန်းစိန်အစိုးရနဲ့လောလောဆယ်ကျွန်တော်ဒီပိုစစ်တိုက်ခိုင်တယ်လုပ်တယ်ပြည်ပြန်ပြောင်းလဲဆိုတာကအပေါ်ရန်ကိုအရင်ပြောင်းလိုက်တယ်နိုင်ငံရေးကခုနပြောသလိုပေါ့ဘယ်လိုပြောမလဲတကယ့်အခြေခံမကျတာဟာတွေပြောင်းနေတယ်အခြေခံကျတယ်ဆိုတာလူထုဘဝရဲ့အစ်စ်တန်တိုးတက်မှုကိုသူကပြောင်းလဲမှုဖြစ်အောင်သူလုပ်ရမယ်စီမံကိန်းချပြီးလုပ်ရမယ်အခုကဒါထိတိုက်တွေ့တာပဲပြည်ပြောင်းလဲရေးမအောင်မြင်တဲ့လမ်းစာကိုဒါပြနေတာနောက်တစ်ချက်ကဒီကိစ္စကတစ်စလောလောဆယ်ဒီဦးသိန်းစိုးရတို့ကသူတို့ကဒီစစ်ပွဲရေးကိုပွေ့ကျင်တယ်ဖွေ့ကျင်တဲ့ခါကျတော့ဒီကိစ္စကြီးပေးတယ်မဲ့ဒီကိစ္စအောင်မြင်အောင်ဖြေရှင်းနိုင်မှုစဉ်နိုင်ငံရေးကြီးနိမ့်မှုကလိုသလောက်လာမဟုတ်ဘူးဘာဖြစ်လို့ဆိုတော့ဗမာစိုးရကလက်ရှိပြည်သူပေါ်မှာသူတို့အနေနဲ့ပြည်သူရဲ့စံတာကိုမကြည့်ဘူးသူလောက်ကြံလောက်တယ်ဆိုတော့ငါတို့ရင်းမြစ်ကလောက်မဆိုရင်ဒါတို့ရဲ့အရင်ကြီးတွေကအများကြီးတော့အလားလားမကောင်းတာတို့တက်မိမှာပဲဒါအဲ့တော့ဒီကိစ္စကတို့အလေးနဲ့ထားပြီးတို့ဒါဖြေရှင်းရမယ်လာလွှတ်တော်နေတဲ့ကလည်းခုနပြောသလိုပေါ့အစွားဖိုက်လွှတ်တော်မှာဒီလိုမျိုးထိုင်နေလို့မရဘူးဗျာဒီကိစ္စကတို့ဘလို့အောင်မြောင်ဖြေရှင်းနိုင်မလဲဒါတို့ကိုယ်တိုင်ကွင်းစင်းပြီးလောက်ရတော့မှာဒါကဲကိုမြတ်ဆိုးဘလို့တုံးတက်လဲဗျာဒီကျွန်တော်တို့ဒီတရုတ်နိုင်ငံနဲ့ပေါ့ဗျာအခုစီးပွားရေးတွေတော်တော်များချုပ်ဆိုကြတယ်စီးပွားရေးစီမံကိန်းတွေပေါ့အခုကျင်းနေတောင်စီမံကိန်းတွေအပေါ်မှာဗျာအဲဒီကာတာတိဆောက်မှုလုပ်ငန်းတွေဘာညာတော်တော်များများစီမံကိန်းတွေတိဆောက်မှုလုပ်ငန်းတွေစာချုပ်ချုပ်တယ်ဒါပေမဲ့တရုတ်နိုင်ငံမှာလည်းတောင်မှဒီတရုတ်ပြည်သူတွေကသူတို့တရုတ်ကုမ္ပဏီတွေရဲ့ခုနပြောလို့ပေါ့တဘာပတ်ဝန်းကျင်တွေထိခိုက်မှုတွေဟလာနောက်တစ်ချက်ကဒါတို့အစိတ်ပြန်တာတွေဖြစ်လာတဲ့ကိစ္စတွေဥပမာဗျာဗမာနိုင်ငံကိုဝင်လာတဲ့နှုတ်မောက်ကိစ္စမှတ်မိမှာနှုတ်မောက်ကိစ္စကဟလာသူကလေးတွေသေးသေးနိုင်တဲ့ဒါတို့အစိတ်တွေပါလာဆိုတော့ဒီကျွန်တော်တို့ဒီမှာကိုခုနပြောလို့ပေါ့ဒီတရုတ်နဲ့ချုပ်ဆိုတဲ့နေရာမှာကျွန်တော်တို့အများကြီးသတိထားဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုနပြောလို့ပေါ့ဗျာဒီလိုပြည်သူလူထုအကျိုးအဆိုးကျိုးတွေဖြစ်စေတဲ့ဥစ္စာမျိုးတွေကိုကျွန်တော်တို့သေးသေးချာချာလေ့လာပြီးတော့မှတားဆီးတဲ့ပြည်သူကစာတုံးစီကိစ္စကြားမိလားမသိဘူးသုံးမိသားစီတွေကိုပြန်ဆက်ပြီးတော့ဗမာပြည်ပြန်ရောက်လို့လူတွေဒုက္ခရောက်တာဟုတ်တယ်ဆိုတော့ဒါကြောင့်မို့ကျွန်တော်တို့ကအဲ့ဒါပေါ့အဓိကကတော့တစ်ဖက်မှာတော့တရုတ်နိုင်ငံရင်းနဲ့ဆက်ဆံရေးကိုကောင်းမွန်ကြိုးစားတာပဲဒါမှမဟုတ်စီးပွားဒီခုနပြောတဲ့ကျွန်တော်တို့ပြည်သူလူထုတစ်ခုလုံးအတွက်အကျိုးတို့စိုးကျိုးဖြစ်စေမဲ့ဥစ္စာတွေတော့ကျွန်တော်တို့ကဟန်တားတဲ့နဲ့ကျွန်တော်တို့ဒီလိုမျိုးစီမံကိန်းတွေကိုရပ်ဆိုင်းတဲ့နဲ့ကျွန်တော်နောက်ဆုံးမိန့်ခွန်းတစ်ခုလုံးကတော့ကျွန်တော်ဒီမှာဖတ်ရတာเนาะဒီမှာဒီပြည်သူညီဒီလက်ပတ်တန်းလက်ပတ်တောင်းတောင်ပြည်သူညီလာခံမှာเนาะအဖွဲ့အစည်း40ပါတယ်เนาะကြီးရပေါင်း26ရပါတယ်အဲ့တော့အဖွဲ့အစည်း40ရဲ့စည်းရင်းနဲ့ကျွန်တော်တို့ကြည့်တယ်သူရဲ့ထုတ်ပြန်ကြေညာချက်26ချက်တွေ့တယ်ထုတ်ပြန်ကြေညာချက်26ချက်ကဗမာပြည်မှာပြည်ပြင်ပြောင်းလဲပဲနိုင်ငံရေးလူမှုရေးစီးပွားရေးအကုန်ပါတယ်ထဲမှာเนาะဆိုတော့ပြည်ကချင်းပြည်နွေးစရက်ဆဲဖို့ကိစ္စပါပါတယ်ဒီမှာဘာတွေ့ရလဲဆိုတော့
ဒီထဲမှာဆက်ဆက်ချက်ကြောင့်သာခေါင်းဆောင်တွေမပါဘူးเนาะNLD ပါတီဝင်တွေမပါဘူးเนาะချမ်ပါပါတီရလူတွေမပါဘူးเนาะဒါပေမဲ့ကျန်တဲ့အင်အားစုတွေကနေသွားပြီးတော့ဒီကိစ္စမှာပါဝင်ပူးပေါင်းဝိုင်းဆောင်ရွက်နေတယ်เนาะဆိုတော့တိုင်းပြည်ကအသွင်ပြောင်းနေတယ်ဒီမိုကရေစီအသွင်ပြောင်းနေလို့ပြောတယ်ဒါပေမဲ့ပါဝင်ပတ်သက်တဲ့နိုင်ငံရေးကဩစာကြီးမာတဲ့အင်အားစုတွေကတိတ်ပြီးမပါဘူးဖြစ်နေတ
ျွန်တော်တို့ဒီဂျင်ညာချက်ပေါ်မူတည်ပြီးတော့ကျွန်တော်တိတ်မတွေ့ဘူးအဲ့ဒါကိုဘယ်လိုများစဉ်းစားမိလဲကျေစပြောမစရင်တော့ဒီပြန်ပြောင်းလဲရေးအစ်မဟုတ်တယ်မဟုတ်ဘူးဆိုတာဒီဟာပြန်ကြည့်ရလိုက်မယ်ဘာဖြစ်လို့ဆိုတော့ဒီပါတီကြီးနေနော်နောက်ကြပမာကြီးမှာဩဇာရှိတဲ့အဖွဲ့အစည်းတွေပါတော်တော်များမပါကြဘူးဆိုတာကသူတို့ကပြန်ပြောင်းလဲကိုလုပ်မယ်လို့ကြွေးကြော်ထားတဲ့ခါကျတော့ဒီဘောမှာသူတို့အနေနဲ့ဘာပြောဟိုရှင်းပြောရပြရန်သူတကယ်ပြန်ပြောင်းလဲဟုတ်မဟုတ်ဆိုတာကိုသူတို့အနေနဲ့အပိတ်လို့သဘောမျိုးနဲ့ဒါရှိနေတာဒလူတို့ကဒါလည်းမကံဘူးပြင်ပြောင်းလဲရအစ်စ်ဖြစ်တယ်တူးဖြစ်တယ်ဆိုလူတို့အချက်ချင်းဆုံးပြတ်တာလူတို့ကအများကြီးချိန်မပေးဘူးပြင်ပြောင်းလဲပုံမှာသူတို့ကအချိန်တန်းတာတစ်ခုရှိပြီဆိုရင်လူတို့ကသူ့အခွင့်အရေးသူတိုက်မှာလူတိုက်ပွဲကတကယ်ပြင်ပြောင်းလဲအစ်စ်မဟုတ်ဘူးဒါလိန်နေတယ်လို့လူတို့ကခံစားရလူတို့ကသူရှေ့ထွက်ပြီးတိုက်မှာပဲဒါလူတိုက်ပွဲသွားပါလူတိုက်ပွဲကိုတားဆီးလို့မရဘူးနိုင်ငံရေးပါတီလည်းတားဆီးလို့မရဘူးဘယ်ကောင်းဆောင်မှတားဆီးလို့မရဘူးဘလောက်ကြီးတဲ့ကောင်းဆောင်ဖြစ်တော့တားလို့မရဘူးဒါလူတို့ရဲ့အားဒါအကြီးဆုံးပဲဒါကျွန်တော်မြင်တာဒီလူတို့ရဲ့တိုက်ပွဲကဒါအစပဲကိုပြဆိုကျွန်တော်အမြင်ကတော့ခုနပြောတဲ့ဒီဗမာပြည်မှာရွေးဟိုသာပေါ့ဂျားဖြတ်ရွေးကောက်ပွဲတွေကျင်းပသွားတာပေါ့ဗျာဂျားဖြတ်ရွေးကောက်ပွဲနောက်သူတို့အစိုးရ2008ဖွဲ့စည်းပုံအခြေခံဥပဒေအရကျင်းပခဲ့တဲ့ရွေးကောက်ပွဲပေါ့ဗျာဟာလာအစိုးရလူလာတဲ့ရွေးကောက်ပွဲပေါ့ဗျာအဲ့လိုရွေးကောက်ပွဲတွေကျင်းပတဲ့ပြည်သူတွေသင်ခန်းစာယူဖို့ကခုနပြောတဲ့ဟာလာနောက်လာမဲ့ရွေးကောက်ပွဲတွေမှာမိမိတို့တင်မြောက်မဲ့ခေါင်းဆောင်တွေပြည်သူကိုယ်စားလှယ်တွေတင်မြောက်တဲ့နေရာမှာဒီလိုမျိုးကျင်းဒီတောင်စင်မှန်ကိန်းလိုကိစ္စမျိုးဟာအများကြီးသင်ခန်းစာယူတင်တယ်ဟဟလာကိုကတင်မြောက်လိုက်တဲ့ပြည်သူကိုယ်စားလှယ်ကပြည်သူအတွက်ဟဟလာမမမမမရက်တည်ဘူးပြည်သူဘက်ကဟဟလာဒီတိုက်ပွဲမုံပြည်သူတွေအတွက်ဟဟလာတိုက်ပွဲမုံဝင်ဆိုလို့ရှိရင်ဒီလွှတ်တော်ကိုယ်စားလှယ်ကိုကျွန်တော်တို့ကနောက် election မှာမဲအောင်မပေးသင့်တော့ဟလာဆိုတော့ accountability ပေါ့အဲ့ဒါကိုခုနကတောင်းဝင်ယူပေါ့ကိုရွေးချယ်တင်ပြလိုက်တဲ့ကိုယ်စားလှယ်ကကိုပြည်သူကိုကိုမဲဆန္ဒတင်ပြလို့ပြအလုပ်မလုပ်ပေးနိုင်ရင်ဒါ accountability ပဲလေအဲ့ဒါခုနကပြောလို့ပေါ့ကျွန်တော်တို့ကဒီလိုမျိုးလူမျိုးတွေရွေးချယ်မပေးသင့်ဘူးဆိုတော့ပြည်သူကလည်းပဲအခုဒါကသင်ခန်းစာယူတာပေါ့ဗျာဟလာနောက်လာမဲ့ရွေးကောက်ပွဲမှာကြတော့ခုနကပြောလို့ပေါ့ပြည်သူအနေနဲ့တေးသေးချာချာမဲပေးတဲ့နေရာမှာတေးသေးချာချာစဉ်းစားပြီးတော့လေ့လာပြီးတော့အခုကျင်းနီတောင်စီမံကိန်းမှာလည်းပဲဒါကျွန်တော်တို့ဒါတရုတ်နဲ့ထိတ်တိုက်ရင်ဆိုင်ရတဲ့အခြေအနေပေါ့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဘယ်လိုမျိုးဟလာကျန်တဲ့အာယုံပြောင်းလဲလမ်းလွှဲပြောင်းလဲမဲ့ဒီအစိုးရရဲ့ဟိုပြောင်းလဲဖို့ကြိုးစားဖို့အစီအစဉ်နေပေါ့ဗျာကျွန်တော်တို့မြင်ရလိမ့်မယ်လို့ကျွန်တော်ထင်တယ်ဗျာဒါတွေကဘယ်လိုအစီအစဉ်ဖြစ်လာလိမ့်မယ်လဲတော့ဖြစ်ဒါမှလည်းတစ်ခုကျွန်တော်တို့ဆူတောင်းဖို့ကောင်းတာကတော့ခုနလိုလူမျိုးရေးပြိပခါတွေအရေးခင်းတဲ့ပုံစံမျိုးမဖြစ်သင့်ဘူးလို့တော့ကျွန်တော်ကဥဒါပေါ့ဗျာဆူတောင်းတော့ပေါ့ဗျာနော်အတော့ဒီကုန်းချုပ်ပြောရရင်ဒီလက်ပတောင်းတောင်မှာရှိတဲ့နေနာဆုံးရှုံးတဲ့ပြည်သူတွေရောအာနာပိုင်းအစိုးရအာနာပိုင်းတွေရောဒီတရုတ်ကုမ္ပဏီရောနော်ဂျန်တဲ့ပညာရှင်တို့ဆူပေါင်းဆွေးနွေးပြီးတော့အဖြေတစ်ခုကိုရှာကြစေခြင်းနဲ့နောက်တစ်ချက်ကလည်းဒီကိစ္စကိုနိုင်ငံရေးအမြတ်ထုတ်ပြီးတော့လမ်းလွှဲပြီးတော့လူမျိုးရေးဘာသာရေးအဓိကရုံးတွေကိုမဖန်တီးဖို့လည်းကျွန်တော်တို့အနေနဲ့တောင်းဆိုရင်းနဲ့ဒီကုန်းချုပ်ပါတယ်ခင်ဗျာ